እንግላፋ ከሚያ ለግኝ ከነማ ምን ከሚያ ድራ ጀነሮ ሰነ ምቆና እና ሸማሶይ ነው ዱዱ ከሚያ ልኮይ ሄይ ኮማለ ቢሮ ቻይ ይዝብ ቦኑ ከዛ ዜና ምን ከሚያ ማቺ ዳብ ፍፊ ከነ ቶቲ ነው ፍፊ ፍፊ ቦና ጀነሮ ሰነ ምን ዶያ ሲካረ ቦና ለዱአ ሳይባይ ሙሊ ያ ያ ሲካረ ትሉዲ ደመይ ንጓቁ ያብ ነው ቦና ፈሮ ፍሲ ነው ለበ ከዛ ኛ ዘመ ፍፊ ሳይቦ ባሊ ከዛ ዜና ሰይ ምን ፍፊ ቦና ዱአ ሳይክሊ ሪኮ ዩቲዩብ ይሮ ቦና አዳውን ቪዲዮ ያ ማቻ ያ အဲ့တော့ရရှိထားတဲ့ခဏကဘယ်လိုမျိုးလေးဝင်ထားလဲဆိုရင်ဒီမှာရှိတဲ့လေးနဲ့ဒုတိယဆိုင်တို့ပဲပေါ့နော်ဒီမှာရှိတဲ့ထွက်လာမှုပေါ့နော်ထိတ်စီထိတ်စီနဲ့ပေါင်းခြင်းကပေါင်းခြင်းပါဖြစ်တဲ့ဆိုရင်လေးပေါင်းခြင်းဖြစ်ပါတယ်ဒီကြက်ဒီမှာဒီလိုပဲဒီမှာရှိတဲ့၃ညနဲ့ထိတ်စီတစ်ပင်နဲ့ပေါင်းမှာဆိုရင်ပေါင်းခြင်းကပါပဲရတယ်ဆိုရင်လေးပေါင်းခြင်းဆိုတာပဲရပါတယ်ပြီးတော့ကျွန်တော်ဒီမှာရှိတဲ့တင်းနဲ့ကျွန်တော်တို့စနေနေ့မနက်စနေနေ့ပေါ့နော်ထွက်လာမယ်ထိတ်စီတစ်လုံးပိုင်းပေါင်းခြင်းဒီပဲပေါင်းခြင်းကဒီပေါင်းခြင်းပဲဆက်ပြီးတော့ website ကနေပြီးတော့ဖြင်းရမယ်ဝင်နေရလို့ပေါ့နော်ပထမတစ်ပတ်မှာဆိုရင်ပေါင်းခြင်းလေးရှိပြီးသားဖြစ်လို့သိစညာက၄ပေါင်းခြင်းပြင်အောင်လို့၃ညာသိစီဆိုပြီးတော့အစဉ်ပြေးခဲ့တယ်ပေါ့နော်ဒုတိယတစ်ပတ်မှာလည်း၃ညာရှိပြီးသားဖြစ်လို့ပေါင်းခြင်းလေးဆိုတာပြင်အောင်သိစညာက၄သိစီဆိုပြီးတော့အစဉ်ခဲ့တာပါအဲတော့တတိယတစ်ပတ်ကလည်း၁ရှိပြီးသားဖြစ်လို့ပေါင်းခြင်းလေးပြင်အောင်ဆိုရင်သိစညာက၃သိစီဆိုတဲ့ပေါ့နော်တစ်လုံးပိုင်းကိုရပြရမယ်ဆိုရက် website တိုင်းလေးပေါ့နော်ဒါကတော့သိစီတိုင်းလေးပါအဲ့တော့ကျွန်တော်တို့နောက်ထပ်ပေါ့နော်အလေတိုင်းတိုင်းကြီးပြီးတော့ရအောင်နော်အလေတိုင်းတိုင်းမှာကျတော့ဘယ်လိုမျိုးဆင်းနေလဲဆိုတော့ဒီမှာရှိတဲ့ခွန်နဲ့ဒီရထွက်လာမျိုးပေါ့နော်အလေတိုင်းတစ်လုံးနဲ့ပေါင်းခြင်းမှာဒီနှလုံးပေါင်းလိုက်တော့ပေါင်းခြင်းဒီ၃ဆိုတဲ့ပေါင်းခြင်းလေးဝင်ပါတယ်ဒုတိယတစ်ပတ်မှာလည်းဒီအတိုင်းပဲဒီမှာရှိတဲ့၅နဲ့ဒီရထွက်လာမျိုးပေါ့နော်ဒီအလေတိုင်းနဲ့ပေါင်းမှဆိုရင်ပေါင်းခြင်းက၅ပဲရတယ်ဆိုရင်၃ပေါင်းခြင်းဆိုတာပဲရပါတယ်နော်အဲ့တော့၃ပေါင်းခြင်း၃ပေါင်းခြင်းဆိုတော့ဒီမှာရှိတဲ့ရှင်းနေပြီကျွန်တော်ထွက်လာမယ်အဲ့ဒါတလုံးနဲ့ပေါင်းလို့ဆိုရင်ပေါင်းခြင်းကဘာပဲဖြစ်နေရမှာဆိုရင်၃ပေါင်းခြင်းနဲ့ဖြစ်နေရမယ်ရနေဆိုတဲ့အတွက်ဆိုင်ပေါ့နော်ဒါပထမတစ်ပတ်မှာဆိုရင်ခွန်ရှိပြီးသားပြီးတော့ပေါင်းခြင်း၃ဆိုတာဖြစ်အောင်လို့အဲ့ဒီနေရာက၆တလုံးဆိုပြီးတော့ဆင်းခဲ့တယ်ဒီရက်ဒီပတ်မှာလည်း၅ရှိပြီးသားဖြစ်လို့အဲ့ဒီနေရာကပေါင်းခြင်း၃ဖြစ်အောင်၈အလဲတိုင်းဆင်း၈တလုံးအလဲတိုင်းနဲ့ကြပြီးနေပေါ့နော်အဲ့တော့တတိယတစ်ပင်မှာဆိုရင်ရှစ်ရှိပြီးသားဖြစ်လို့ပေါင်းခြင်း၃ဖြစ်အောင်ဆိုရင်အလေတိုင်းများက၅ဆိုတော့ပေါ့နော်အလေတိုင်းတစ်လုံးကိုကျပြရမယ်ဆိုတဲ့အတွက်ဆိုင်ပဲဖြစ်ပါတယ်နော်အဲ့တော့ထိတ်စီအတိုင်းပြီးပါပြီအလေတိုင်းနဲ့ပြီးသွားပြီဆိုတော့ကျွန်တော်နောက်ပိတ်တိုင်းဖိုင်လေးကြည့်ကြပါဦးပေါ့နော်နောက်ပိတ်မှာကကြတော့ကျွန်တော်ရိုးရိုးရှင်းရှင်းနဲ့ဘယ်လိုမျိုးလေးပြခဲ့လဲဆိုရင်ဒီမှာရှိတဲ့၉ရယ်ခွန်ရယ်ပြီးလို့ရှိရင်ထွာလာမယ်ပေါ့နော်နောက်ပိတ်ရယ်ဒီလိုမျိုးပေါင်းတာပါအဲ့တော့ဒီတော့ပေါင်းခြင်းကြီးပါရတယ်ဆိုရင်ပေါင်းခြင်းက6ဆိုတာရတယ်ပေါ့နော်ဒီဘက်တစ်ဘက်မှာလည်းဒီမှာရှိတဲ့6ရဲ့နှစ်တဲ့ပြီးလို့ရှင်ထွက်လာမယ်နောက်ပိတ်ပဲပေါ့နော်ဒီတော့ပေါင်းလိုက်လို့ဆိုရင်ပေါင်းခြင်းကဘာပဲရတယ်ဆိုရင်6ပေါင်းခြင်းဆိုတာပဲရပါတယ်အဲ့တော့ကျွန်တော်ရဲ့ဒီတတိယတစ်ဘက်မြောက်မှာဆိုရင်လည်းဒီမှာရှိတဲ့6ရဲ့6ရဲ့ပြီးလို့ရှင်ကျွန်တော်ထွက်လာမယ်နောက်ပိတ်အနေနဲ့တလုံးပဲပေါ့နော်ပေါင်းလိုက်လို့ဆိုရင်လည်းပေါင်းခြင်းကဘာပဲရနိုင်မှာဆိုရင်6ပေါင်းခြင်းပဲရနိုင်မှာပေါ့နော်အဲ့တော့ပထမတစ်ပတ်မှာဆိုရင်6ခုပေါင်းခြင်းကြီး6ပေါင်းခြင်းဖြစ်ရှိပြီးတာပေါ့နော်ဒါတော့6ပေါင်းခြင်းပြအောင်လို့အပိတ်ညာက3ပိတ်ဆိုပြီးတော့6ပေါင်းခြင်းဖြစ်အောင်ကြပေးခဲ့တယ်နော်အဲ့တော့ကျွန်တော်ဒီမှာဆိုရင်ထိပ်စီအလေတိုင်းနောက်ပိတ်နဲ့3ညာထိပ်စီ6အလေတိုင်း3နောက်ပိတ်နဲ့3ညာ6သုံးဆိုတဲ့တစ်ခွက်ကောင်းတစ်ခွက်ကိုပေါ့နော်စတေမန့်မျိုးကိုပထမတစ်ပတ်မှာမှန်ခဲ့တာပဲဖြစ်ပါတယ်နော်အဲ့တော့ဒီမှာ3ညာ6သုံးဆိုတဲ့တစ်ပတ်မှန်ပြီဒီဘက်တစ်ပတ်မှာလည်းဒီတိုင်းနဲ့6နှစ်ပေါင်းခြင်းပြီး10ပေါင်းခြင်းရှိပြီးဒါပြီးတော့9ပေါင်းခြင်းရအောင်ဆိုရင်ဒီညာကဒီအပိတ်ကလေးကိုပဲကြာပြရမယ်ပေါ့နော်ဒီကလေးမကြာပြရမယ်ဆိုတော့၄ထိပ်ချီ၈အလဲတိုင်းဒီအပိတ်နဲ့ဆိုတော့၄၈၁ဆိုရပေါ့နော်တကွက်ကောင်းတကွက်ထဲဟုတ်ပဲပေါ့နော်တကယ်မင်းနဲ့ဒဲပေါ့နော်စင်ပြီးခဲ့ပြီးတော့မှန်ခဲ့ပြီပေါ့နော်အဲတော့ပထမတစ်ပတ်မှာလည်းပြီးခဲ့တယ်ဒုတိယတစ်ပတ်မှာလည်းခလုံးလေးပြီးခဲ့တယ်ပေါ့နော်အဲတော့ကျွန်တော်တတိယတစ်ပတ်မှာဆိုရင်6ခုပေါင်းခြင်းပြီးမှရတယ်ဒီတော့ပေါင်းခြင်းဆိုတော့ကိုဖြစ်အောင်ဆိုရင်အပိတ်ညာက၄တလုံးဆိုတော့ပေါ့နော်အပိတ်တလုံးပိုင်းကိုကျပြမှာဒါနည်းပေါင်းခြင်းက၉ဖြစ်မယ်ပေါ့နော်အဲတော့ဒီစိုက်ပါရဆိုရင်တခွက်ကောင်းသည်၃ထိပ်စီ၅အလေတိုင်း၄နောက်ပိတ်ကို၃ငါလို့ဆိုတဲ့ဒဲပေါ့နော်တရေကြီး main တခွက်ပေါ့နော်တခွက်ကိုတခွက်စိုက်ပဲဖြစ်ပါလိမ့်ခင်ဗျာအဲတော့ကျွန်တော်ပြပေးတာဒီဒဲကစားရမယ်တခွက်ထဲကကစားရမယ်ပေါ့နော်အဲ့တော့ site ပိုင်းကြီးအရာတော့ဒီလိုလေးတွေရှင်းလာခဲ့ပါလေပြီးခဲ့ပါလေပေါ့နော်အဲ့တော့ messenger လေးပဲအကြိုက်ကြည့်တဲ့တက်နေတဲ့ site ကိုဒီမောချတဲ့ဆိုရင်လည်းရိုးတော့ခစားနိုင်ပါလေအဲ့တော့ messenger အနေနဲ့နောက်ထပ်ပေါ့နော်ရရှိထားတဲ့ website ကနေပြီးတော့တစ်ခွက်နောက်ထပ်တစ်ခွက်ရှိအောင်ပဲပေါ့နော်ဒီလိုဒီနောက်တစ်ခွက်ရှိပါအောင်လေအဲ့တော့ဒီ channel မှာကျွန်တော်တက်ဆက်တဲ့ပြပေးပါမယ်ခင်ဗျာအဲ့တော့ဒီလိုလေးကိုစောင့်အောင်ကြည့်လိုက်မယ်ဆိုရင်ဒီမှာတစ်ခွက်ဒီမှာတစ်ခွက်နဲ့စုစုပေါင်းမဲနှစ်ခွက်ကိုတွေ့နေရမှာဖြစ်ပါတယ်
ဲတော့နောက်ထပ်တစ်ခွက်ကိုမပြခင်ချပြပြောခြင်းတဲ့ကိစ္စလေးတစ်ခုပါတော့ကျွန်တော်ဒီမှာထည့်ပြထားတဲ့ fiber ဖုန်းနံပါတ်ရှိပါတယ်ဒီဘက်ကဖုန်းနံပါတ်ရေးရကျွန်တော်ဒီမှာကဏ္ဍနဲ့၅တောင်းဖို့တောင်းပေါက်ဖို့ဝင်လို့ရလားမှန်မှန်ပေါက်ရလားမေးဖို့အတွက်ထည့်ပြထားတဲ့ဖုန်းနံပါတ်ရှိမဟုတ်ပါဘူးခင်ဗျာမေးစရိုးအနေနဲ့စနေနေ့မှာတော့တရီတီဖွင့်တယ်ပေါ့နော်အဲတော့တရီတီထိုးခြင်းနဲ့ message များပဲဖြစ်ဖြစ် commission တရီတီဝင်ပဲပေါ့နော် commission အောင်ပြန်နေတဲ့ message များပဲဖြစ်ဖြစ်ဒါမှမဟုတ်ဘာလို့ဆိုရင်တတိတို့တော့လာမယ့်တပတ်စကားလို့ပြောတာတပတ်မှာပေါ့နော်တတိထိုးခြင်းလို့ပဲဖြစ်ခွန်ဆင်းအောင်ပြန်ပြန်ဒီလိုပဲဖြစ်ဖြစ်တက်တယ်လို့ရတယ် fiber ဖုန်းနံပါတ်ဖြစ်ပါလားခင်ဗျာဒီဘာသာဖုန်းနံပါတ်ဖြစ်တာလည်းတတိတို့ message များပဲပေါ့နော်မတူသေးတာပါတခြားတော့ကျွန်တော်နဲ့စက်ပြဲမှုတဲ့သူလုပ်ငန်းပေါ့နော်လက်တွဲပြီးတော့ခဏထိုးဖို့တဲ့ message တိုင်းအားလုံးတော့သိနေပြီဒါနောက်ဆက်ပြီးဖြစ်ပါတယ်ဟိုအရင်လုပ်ငန်းစလုပ်တဲ့နေ့မှာရခုအချိန်ခါလာပြီးတော့မပြောင်းလဲတဲ့အတော့ပြတာရဲ့နောက်ဆက်ပြီးဖြစ်တယ်လို့ဒီအောင်စားပိုင်းကိုကြည့်ပိုင်းတော့လေအဲ့ဒီမှများတကံလုတ်ပိုင်းလာတဲ့အတွက်ကြောင့်သာလေဒီခုချိန်မှာထိုက်ကြည့်ပြီးနေတဲ့ဆိုပါလေပဲတည်ထိုင်တာဖြစ်ပါခင်ဗျာအဲ့တော့တရေစီထိုးခြင်းနဲ့မြုပ်ခြင်းညာဇနီးမှာဆုံးရောအဲ့ရောကတော့900စာပါဒုပတ်လေးစေစားပေးပါခင်ဗျာအဲ့တော့အခုဒီအယောင်ပိတ်ချက်ကြီးရှိပါမယ်ပိတ်ချက်ကတော့ကျွန်တော်တို့နေ့လေတနာယီ55ပေါ့နော်တနာယီ55မိနစ်ထိထားပေးထားပါတယ်အဲ့တော့မရှိနေအနေနဲ့ညနေနေ့လေပေါ့နော်တနင်္ဂနွေ55မတိုင်းရင်အမှုလေးကျွန်တော်ဒီမှာတတိယကနေ့မှာထုတ်ခြင်းနဲ့ဒါမှမဟုတ်ကော်မရှင်ရောင်းများပြန်ပြီးတော့တင်ခြင်းနဲ့ဆက်သွယ်ပေးရပါမယ်။အဲဒီတော့ Fiber ဖုန်းနံပါတ်ကိုတော့မမစီပဲဆက်သွယ်ပေးပါ။ Fiber ဖုန်းနံပါတ်က89068169ပေါ့နော်ခင်ဗျာ။ပြီးတော့မရှိနေအနေနဲ့အရောအစားမှန်ကန်မှုရှိစွာရရှိနေအပြင်ဒီဒီမှာလိုပဲပေါ့နော်။ဒါလည်းဆိုကျွန်တော်ဒီမှာထုတ်ရမရှိတဲ့ခွန်ထောင်ချက်ဖို့ပြည်တာနဲ့ဒီဒီမှာလည်းပဲကော်မရှင်900ကျန်နေပြန်ပြီးတော့ကပ်ပြီးတော့ပေးပါတယ်3000နဲ့3000ကျပ်ဖို့ဆိုရင်ဒုတိယအတိုင်းကကော်မရှင်ဆက်လာခိုင်းလို့ပေးပါတယ်5000နဲ့5000ကျပ်ဖို့ဆိုရင်ကော်မရှင်900ခိုင်းလို့ပေးတယ်ပေါ့နော်အဲဒါတတိယနဲ့တတိယဆိုရင်ကော်မရှင်က800ခိုင်းလို့ပြန်ပြီးတော့ရပါမယ်အဲတော့ဒုတိယမှာရရှိတဲ့အခွင့်အရေးတွေအထူးအကျိုးခံစားခွင့်တွေအတိုင်းကျွန်တော်ဒီမှာတတိယကနေထိုးတဲ့လုပ်စဉ်များလည်းပဲကော်မရှင်လေးတွေကိုပြန်ပြီးတော့ရရှိမှာဖြစ်ပါတယ်အယောင်တင်နေဒီကမဟုတ်ပါဘူးဒီတိုင်းလာပြီးတော့ထိုးတဲ့အခါမှာပဲထိုးခြင်းအမှုပမာဏလေးကခွင့်ထောင်အထက်ရှိတယ်ဆိုတာနဲ့ကော်မရှင်ကိုစပြီးတော့ရရှိမှာဖြစ်ပါတယ်။အဲတော့မရှိလို့အဲ့ဒါကော်မရှင်ရရှိရတယ်လို့အမျိုးမျိုးတက်နေတယ်ရ။နောက်ကွက်ကိုတင်ကစားလို့လည်းရတယ်ပေါ့နော်။အဲ့တော့နောက်ထပ်ထိုးခြင်းနဲ့ကဏ္ဍလေးများရှိတယ်။ဆက်ထိုးလို့လည်းရတယ်ပေါ့နော်။အဲ့လိုမျိုးလေးကော်မရှင်လေးတွေလည်းထိုင်ရမယ်အထူးအခွင့်အရေးတွေ။ကျွန်တော်ဒီမှာထိုးမယ်ဆိုရင်ရရှိအောင်မှာဖြစ်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာ။အဲ့တော့နောက်ထပ်ပေါ့နော်တကွက်သက်ဆိုင်မျိုးကိုကြည့်လိုက်ရအောင်ပါ။နောက်ထပ်တကွက်သက်ဆိုင်မှာဘယ်လိုမျိုးလေးပေါ့နော်။စိုက်ပိုင်းလေးကပေးရမယ်ဆိုတော့တော့ဒီမှာရှိတဲ့ဘာနေပေါင်းမယ်ဆိုလို့ရှိရင်ခွန်နဲ့ပေါ့နော်ဒီမှာရှိတဲ့ခွန်နဲ့ပြည့်ရထွက်လာမယ်ထိပ်စီးတစ်ပြင်နဲ့ဒီနှလုံးပေါင်းခြင်းပြီးပေါင်းထိပ်စီးလိုက်ပေါ့နော်အဲ့ဒါဒီနှလုံးပေါင်းလိုက်တော့ပေါင်းခြင်းပြီးခွန်ပေါင်းခြင်းရတယ်ဒီလိုတွေမှာလည်းဒီမှာရှိတဲ့၃နဲ့ထွက်လာမယ်ပေါ့နော်ထိပ်စီးတစ်ပြင်နဲ့ပေါင်းမယ်ဆိုရင်ပေါင်းခြင်းပြီးဖားလို့ရတယ်ဆိုရင်ခွန်ပေါင်းခြင်းနဲ့ဝင်ပါတယ်အဲ့တော့ကျွန်တော်ရဲ့တတိယတပင်ကလည်းငါရှိပြီးသားဖြစ်တယ်ပြီးတော့ထွက်လာမယ့်ထိပ်စီးနဲ့ပေါင်းမယ်ဆိုရင်ပေါင်းခြင်းကဘာပဲဖြတ်ပြီးတော့ရနိုင်ရမယ်ဆိုရင်ခွန်ပေါင်းခြင်းလည်းရနိုင်ရမယ်ပေါ့နော်ဒီအတွက်ကြောင့်ပထမတစ်ပင်ခွန်ရှိပြီးသားပြီးတော့ပေါင်းခြင်းခွန်ဆိုတာဖြစ်အောင်ထိပ်စီးနေရာက၃ညာထိပ်စီးဆိုပြီးတော့ပေးတယ်ဒီနေ့တစ်ပင်မှာလည်း၃ရှိပြီးသားပြီးလို့ထိပ်စီးနေရာကဒီထိပ်စီးဆိုပြီးတော့ပေးတယ်ပေါ့နော်အဲ့တော့တတိယတစ်ပင်မှာလည်း၅ရှိပြီးသားပြီးလို့ခွန်ပေါင်းခြင်းဖြစ်အောင်ဆိုရင်ထိပ်စီးနေရာက၄ထိပ်စီးဆိုတယ်ပေါ့နော်တစ်လုံးပိုင်းကိုကြရမယ်ရရင်ပြရမယ်ဆိုတော့တော့ဆိုင်ပဲဖြစ်ပါခင်ဗျာအဲ့ဒါထိပ်စီးလိုက်ရတော့ဒီမှာလည်းပဲမျက်ထိပ်စီးရပြီပေါ့နော်နောက်မိလိုင်းလေးကိုကျွန်တော်တို့ဆက်ပြီးတော့ကြည့်လိုက်ရအောင်ပါအဲ့အလဲတိုင်းလိုင်းလေးပေါ့နော်အလဲတိုင်းလိုင်းမှာကကြတော့ငားရယ်ပေးရယ်ဒီနှလုံးပေါင်းလို့ပေါ့နော်ဒီနှလုံးရယ်ကျွန်တော်တို့ပါရယ်လဲဆိုရင်ပြရထွက်လာမယ်အလဲတိုင်းတစ်ပင်းနဲ့ပေါ့နော်၃နှုံးပေါင်းခြင်းဒီအလဲတိုင်းမှာ၅၉၆ဒီ၃နှုံးပေါင်းလိုက်တော့ပေါင်းခြင်းဒီ၃ညဆိုတော့ပေါင်းခြင်းရပါတယ်ဒီရတဲ့ပုံမှာလည်းဒီလိုပဲဒီမှာရှိတဲ့6ကဲ6ကဲပြီးလို့ရှိရင်10နဲ့ပေါ့နော်ဒီအတောင်းပေါင်းလိုက်မယ်ဆိုရင်လည်းပေါင်းခြင်းဒီ3ပေါင်းခြင်းနဲ့ရတယ်ပေါ့နော်အဲ့တော့ cross side ကလေးကတော့ဒီမှာရှိတဲ့10နဲ့6နဲ့ပြီးလို့ရှိရင်ထွက်လာမယ်အလေတိုင်းနဲ့ပေါင်းခြင်းဒီပေါင်းခြင်းတတိယတဲ့ပုံမှာလည်း3ညပဲရနေရမယ်ပေါ့နော်3ညပဲဖြစ်နေရမယ်ဆိုတဲ့ cross side ပဲပေါ့ဗျာအဲ့တော့9ကိုပေါင်းခြင်းဒီ4ရတယ်ပြီးတော့ပေါင်းခြင်း3ညဆိုတာဖြစ်အောင်လို့အလေတိုင်းညက6တလုံးပေါ့နော်ပေးပြီးတော့စင်နေပါလေဒီကြက်တွေမှာလည်း66ပေါင်းနေပြီးနှစ်ပေါင်းနေရလေဒီတော့9ပေါင်းနေဆင်အောင်လို့အလေတိုင်းညာက8အလေတိုင်းညိုပြီးတော့စင်ပါလေအဲ့တော့ကျွန်တော်ရဲ့တတိယတပင်မှာဆိုရင်လည်းဒီ6ပေါင်းနေပြီးခွန်ရပါလေဒီတော့ပေါင်းခြင်း3ညရအောင်လို့အလေတိုင်းညာက3ဆိုနေပေါ့နော်အလေတိုင်းတလုံးကိုကြာပြရမှာဆိုရင်ဒွဆိုင်ပဲဖြစ်တယ်ပေါ့နော်အဲ့တော့အလေတိုင်းညာလေးကတော့3အလေတိုင်းကိုကြာပြရမှာပေါ့နော်ဆိုတော့နောက်ပိတ်တိုင်းလေးကိုကျွန်တော်ဆက်ပြီးတော့ထွက်ကြမယ်
အဲ့တော့ကျွန်တော်တို့အပိတ်လိုက်ရပါတယ်ဒီလိုလေးလာမလဲဆိုရင်အပိတ်တိုင်းကကျွန်တော်ဒီမှာရှိတဲ့ခုံလေးကိုတော့လင်းထားခွဲအလို့ရပါတော့ထွက်လာမယ်အပိတ်ကိုပေါင်းချင်ပြီးအပိတ်လိုက်ပါတော့အဲ့တော့ခုံလေးတော့ဒီတုံးပေါင်းပါတယ်ဒီတုံးကိုပေါင်းချင်ပြီးလေးရတယ်ဒုတိယတပူမှာလည်းသုံးတုံးရရဲ့ဒီရထွက်လာမယ်အပိတ်ကိုပေါင်းမယ်ဆိုရင်ပေါင်းချင်ပြီးလေးပေါင်းချင်ရတယ်ပေါ့နော်ဒါတော့တတိယတပူမှာလည်းဒီရတိုင်းပဲဒီမှာရှိရင်9ရဲ့တိတ်ကေဒီလိုရှိရင်ဆောင်းလာမယ်အပိတ်ကေပေါ့နော်ပေါင်းမယ်ဆိုရင်ပေါင်းချင်တာ၄ပဲဖြစ်နေအောင်ဆိုတော့တွက်ဆိုင်ပဲပေါ့နော်အဲ့တော့ကျွန်တော်ပထမတစ်ပင်မှာဆိုရင်ခွန်၄ပေါင်းချင်ပြီးတိတ်ရတယ်ပြီးတော့ပေါင်းချင်၄ဆိုတာပြောင်းလို့အပိတ်ညာက၃ပဲဆိုပြီးတော့ပေါ့နော်ဆင်းခဲ့တယ်ဒီတော့ပထမတစ်ပင်မှာပဲ၃ညာထိပ်စီ6လေတိုင်း၃အပိတ်နေပေါ့နော်၃ညာ6 3ဆိုတဲ့ဒီပေါ့နော်ဒီဘက်ကောင်ကိုပထမတစ်ပင်မှာဒီတွက်ဆိုင်ကနေပြီးတော့ဝင်ခဲ့တယ်ပေါ့နော်ဒီတော့ဒီမှာဆိုရင်၃ညာ6 3တက်ကွာပေါ့နော်ဒုတိယတစ်ပင်မှာလည်းဒီတိုင်းနဲ့၃၃ညပေါင်းလို့ဒီ၃ပေါင်းချင်းရတယ်။ဒီတော့ကျွန်တော်ဒီမှာဆိုရင်၄ပေါင်းချင်းဖြစ်အောင်လို့အပိတ်ညာကဒီတလုံးဆိုပြီးတော့ကြာပေးခဲ့တယ်ပေါ့နော်။အဲတော့၈ထိပ်စီ၄ထိပ်စီ၈အလဲတိုင်းတင်းနောက်ပင်ညာဆိုတော့၄၈၁ဆိုတဲ့ပေါ့နော်။ဒါတကွာ၉လည်းပဲဒုတိယတစ်ပင်မှာဆက်ပြီးတော့ပေါ့နော်။စာတန်းကောင်ဒီမှာပြေးလာခဲ့တဲ့တော့ဆိုင်ပဲဖြစ်ပါလား။နော်။အဲတော့အရှင်ပင်နဲ့ဒုတိယတစ်ပင်ညာလာခဲ့ပြီပေါ့နော်။ဒါတော့ဒီတော့ဆိုင်ကနေပြီးတော့ငါတင်အောင်လဲငါတင်ပေါ်တော့600လေငါ၄ပြန်အောင်ဆိုရင်ကျွန်တော်အပိတ်ညာက၈ဆိုရဲပေါ့နော်အပိတ်တလုံးကိုစာပေရေးကနေပြီးတော့ကြာပေးရမယ်ဆိုတဲ့ထားဆိုင်ဒီတော့နှစ်ထိပ်စီ၃အလဲတိုင်း၈နောက်ပိတ်ဆိုတော့တော့ကောင်းတယ်နှစ်တော့၈ဆိုရဲပေါ့နော်ဒါတော့ကောင်း3ဒီတော့ဆိုင်ကိုလည်းပဲအဲဒီထပ်မှန်ပြီးတော့ရရှိထားတာပဲဖြစ်ပါတယ်နော်ဒီတော့ပထမတစ်ပင်မှာရထားတဲ့3 5လို့ရှိမယ်ဒီတဲ့မှာနှစ်တောင်ရှိပါမယ်ဒီနှစ်ခွက်ရှိပါမယ်ဒီတော့မရှင်းရတဲ့ပြည်ကျွန်တော်တို့ဆိုင်တော်လာပြီဒီကိုအားလုံးပဲပေါ့နော်နားမလည်ဘူးဒါနဲ့ခေါက်ပြန်ကြည့်ပြီးတော့အတုံးတင်တော့မတုံးတင်တော့ပေါ့နော်ညထိုးတင်အောင်ထိုးတင်ထားတဲ့ဟိုကိုယ်တိုင်းစိတ်ကြိုက်ဆုံးဖြတ်ပြီးတော့ကစားအတုံးပြီးလို့ရပါတယ်ကျွန်တော်အနေနဲ့လည်းဖြတ်နိုင်တော်လေးကိုတို့ပြပေးပြီးပြီးလို့ရှိရင်စာပိုင်းလေးကိုအရာပေါ့နော်ဒီလိုလေးကြီးရှိတဲ့စာလေးကိုဆွဲပြပေးတာဖြစ်ပါရဲ့ခင်ဗျာကြောက်ရှင်းမြောက်ရှင်းကတော့ကိုယ်တိုင်းနဲ့တခြားကျိုးပြီးတော့မတိတာဖြစ်တဲ့အကြောင်းအားလုံးကိုအော်လာလာရှိတဲ့ site ကြီးကောင်းတဲ့ site ကြီးကိုညဝင်ပြီးတော့ကြာပြပေးတဲ့ခြင်းဖြစ်ပါတယ်ပြီးတော့မင်းကြီးကလည်းကောင်းမွန်စွာအောင်ချပြီးတော့ပေါ့နော်အကျိုးရှိအောင်ချပြီးတော့ပေါက်ကွက်များရှာနိုင်ပါစေပြီးတော့ကျွန်တော်တို့ဒီတော့ချက်ရရှိတဲ့ကနေဒီကိုထုတ်ခြင်းလုပ်ဖြစ်ပြီးအခြားတော်မျိုးစုတို့တိုင်းတိုင်းတက်တဲ့မြေကြီးကလည်းကိုမစိုးထုတ်ခြင်းလုပ်ဖြစ်ပြီးဒီမှာကတော့ဖုန်းနံပါတ်ဖြစ်တဲ့3989 9800ဆက်တဲ့ဒီကဖုန်းနံပါတ်ကိုမမဒီပဲဆက်သေးပြီးတော့ခဏနေလိုက်လို့အပေးနိုင်ပါတယ်ရောတော့900တူပါလေးစက်ပါပါပြချင်းကတော့မြေကြီးနိုင်59မြို့ဖြစ်တယ်ပေါ့နော်ဒီတော့မင်းစီနာမြတ်ပွဲချင်းနေတိုင်းကျွန်တော်ဖိုင်ဘာဖုန်းနံပါတ်ကိုမမပေးရဆက်တွေ့ပြီးတော့အားလုံးကိုဒီစိတ်ချစွာဖြစ်မှာနော်ကနေညာလည်းသူအပေးလိုက်ပါမယ်ခင်ဗျာဒီတော့ကငွေချပိုင်းတယ်လည်းလည်းရရှိတဲ့လောက်ကနေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel လေးမှာလည်းစက်ကြေးလေးနားကြည့်လို့ရတယ်ကျွန်တော်လည်းမတွေ့ဘူးကမင်းစီဟောင်းများကိုယ်တော်မှာစတင်ပြီးတော့လည်းမင်းစီနာအားလုံးကတော့အပေးဆုံးမှုဖြစ်မှာခင်ဗျာဒီတော့ကြောင့်စတင်ပြီးတော့ဒီမှာလက်ထပ်ချင်နေဆိုရင်စံပြရလို့ဖြစ်ဖြစ်လက်ထပ်ချင်နေတယ်လို့ကစားလိုက်ရောကနစတင်ပြီးတော့လည်းတွေ့ပြီးတော့အလုပ်လုပ်ကြလို့ရပါတယ်။တခြားလူချင်းလို့ရှိစွာလုပ်လုပ်ကြလို့ရပါတယ်လို့ပြောချင်ပါတယ်ခင်ဗျာ။ကျေးဇူးတင်လို့ရှိရင်တူတူတောင်ကျေးဇူးတင်အားလုံးကိုလည်းကျေးဇူးတင်ပါတယ်။တူတူတောင်ဆိုင်ကျေးဇူးတင်နောက်တစ်ပတ်တည်းပတ်တင်ပါမယ်။ဒီ channel လေးကလည်းတခြားတင်ပေးမှဖြစ်တဲ့အတွက်ကြောင့်ဒီမဲ့ channel ကိုလည်း like and subscribe နဲ့ပြည်တော်ခင်ဗျာကိုလည်းဆက်ထားပြီးမျှဝေပါမယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။ကျေးဇူးကြတဲ့တူတူတောင်ကျေးဇူးတင်အားလုံးကိုလည်းတစ်ခါကိုဖောက်ပြီးပြရစေချင်ပါတယ်ခင်ဗျာ။အားလုံးလည်းခင်ဗျာတို့ချေးမှုနဲ့အားကောင်းလို့ဆောင်းဆက်ကြပါဦး။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။